ချက်တလုံးမဟုတ်ဘူးကွာအချင်းငါလုံးရွာလေးကေတာဒီလောကီသားမှုရှောင်လွှဲရန်ခဲလို့တခါတလေမှခဲ့ရယုံကြည်ပြီးတော့မင်းနာပြန်ချစ်ရင်ကိုယ်သစ္စာတစ်သလုံးခိုင်မာစေမှာအုံနောက်ထရှိတဲ့ပျော်စရာတွေနဲ့တူတကယ်မျက်နှာရောက်သူလေးကြီးလူဆိုတာရာနှုံးပြေအပြစ်မကင်းဘူးကိုဟာရန်မကောင်းဘူးဒါပေမဲ့လေမင်းမပြန်ချစ်ရင်နှလုံးသားနဲ့အသက်လေးချီးပြူပါမယ်အခိုက်အတန့်မဟုတ်တဲ့တွေ့တာချင်းများမမချင်ဘူးချစ်နဲ့မကစားတတ်သူစိတ်လိုလေးမလိုက်ရဲဘူးတဘဝလုံးချစ်မဲ့သူတယောက်ကိုပဲထောင်ရချင်နာချင်ဘူး